So that.
ayo. Yang mana? Hello. Ya lo, siapa kamu ya lo? Ya lo. Siapa lagi lagi? Si bule de nothing out of corner. Nothing out of corner. No. Machinia, if you're college, I think we're a winner. I'm not very blue now. Okay, call me. Call my. Okay, I'm not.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  Ini kamera le, tu kamera mana? Kau dia orang sana. Satu naik, tiga kamera, no? Kau ni ya. ไปเดี๋ยวเขาแกว่าอาปีจะว่าเนาะสิโร่ยิ่งมาจ้องเสียสองเนี่ยมือว่าเนาะอ่าฉะนั้นเราเหนียวดีไม่จีบไว้ลูกเดียวเลยยามเนาะ
မြောက်ဒီမှာခက်ကစားတော့တော့ PC ရတော့ဆရာလေးကိုရိုးထိုးပွဲမှာအနိုင်ရရှိထားတယ်ပဲเนาะဆရာလေးကတော့ကျွန်တော်တို့ open ပွဲမှာအနိုင်ရရှိတယ်တယောက်တပွဲနဲ့တပွဲစီနဲ့တည်ရဖြစ်ထားတာပဲเนาะအဲ့တော့မြောက်ဒီကမချေဘဲကျွန်တော်တို့ဖမ်းမှာចောင်းဆရာဆက်မလား PC ရပဲအနိုင်မလားတောင်းကြည့်ရမယ်ပြီเนาะမရတော့ပါဘူးအဲဟုတ်တယ်ဒီနေ့ပွဲတွေများတယ်ပဲပွဲဆက်ပါမယ်ပွဲဆက်ပါဦးเก็บไปแล้วใช่แล้วคุณนายโอเคโอเคคุณนายอันนี้มาคอมเมนต์นี่ล่ะแม้ๆยีไปตล่ะเดี๋ยวๆยังผิดจ้ะเชิญมาก็ไม่จี้จ้ะโอเคไปแล้วครับเราเนี่ยมาชามีจริงๆมาတော့ควยซ่าดิเนาะโหกว่าแหละโหเลยไลน์มาแล้วฮัลโหลโอเคครับไม่เอาไม่เอาครับครับครับโอเคป่ะเนาะเดี๋ยวเราด่าไลน์เนี่ยเหมือนจ้องเสียพี่เสียมาครับไลน์น่ะยังครับโอเคซ่าတော့มาโหတော့ดูเว้ยเปียวๆจ้องเสียโหเว้ยออกไปมาครับအော်အဲ့ဒါပြလိုက်ပြလိုက်ဆက်မချောက်လေးပို့ပြလိုက်နော်ကျွန်တော်ခုစောင့်နေတယ်တောင်းကြရတဲ့ဘက်ကโอเคပါဘိုင်ဘာတုံးနေကိုကျေးဇူးပါဝဲစားတော့မှာတော့နော်ကျေးဇူးပါလိုင်းမော်ဝါသနာရှင်ကြီးကိုကြည့်ရပါဘူးရေးကြည့်ပါဦးဟုတ်ပြီဟုတ်ပြီဟုတ်ပြီဟာရေကိုကွာကြားတော့ကြည့်နေမယ်ဟာပြီးတော့ပြန်ထုတ်ပြီတုံးလာတော့ရှုံးပါလားဘယ်ရနိုင်လဲကွာရှုံးမှာဒါလည်းနှစ်သိန်းလောက်နေတော့ရှုံးပါလားလိုကိုခေါ်တော့ခေါ်တော့ဒါရလည်းပဲโอ้โหไม่ก็เปลี่ยนถั่วไปเปลี่ยนไปฉีดได้ป่ะเนาะก้าสิ้นปีแล้วหมดก้าก็กูไม่ไหนก้าแล้วหมดไปแล้วก้าล่ะรู้ดีแล้วป่ะမရတော့ဘူးကိုကျွန်တော်ပြလိုက်ပြီ။မရတော့ဘူးကိုကျွန်တော်လိုက်ပြီ။မရတော့ဘူးကိုကျွန်တော်ပြလိုက်ပြီ။အဲ့ဒါကိုဆိုတော့ဘယ်ကြI'm gonna go.
ရာဟိုကယူမဲ့တရားယူပတ်စံလဲဆိုစက်ပေပါငါကအလုံးလုံးနေတာနွားတွေနော်တခါရေးပြောတာဖုံးလုံးလုံးနေမလှမ်းမဆားနဲ့မရတော့လို့ပြောနေလူလူနားမလဲရစောစီးမလို့โอเคผู้สวยเนาะควินซ่ามาแล้วเนี่ยโอเคเชิญมาเลยพวกเราจ้องเสียซาเบซ่าท้องมาဖြစ်ပါတယ်ဗျကိုယ်ဆော်ပါပြီ။ Here you go. ကိုယ်ဆော်ပါပြီ။ Here you go. ကိုယ်ဆော်ပါပြီ။မတ် let over. Let over. ဆော်ပါပါ။ Oh. ဒီစုံနဲ့ let over. လက်မဲ့စတင်ရရှိပြီ။ဟုတ်လို့ရှိတယ်။ဟုတ်လား။ဟုတ်တယ်။ဘုံနဲ့တွေတော့ဆက်ငါမယ်လေ။ကျွန်တော်ရှာတော့ဒီစေစားပြီးတော့အားရဖမ်းပြီးတော့တော့မတင်မတာလေးလောက်ပြမယ်ကျောင်းဆရာဖြစ်ပါလေဗျအေးမအေးဒါမျိုးကိုပြနေတာလက်အော်ပါဗျလာပါကဲဘူးဆိုရင်တော့တောင်းဆရာတမတ်စတင်ရရှိတဲ့အတွက်ဝမ်းလာပါဗျတောင်းဆရာစပစ်ပ
ကဲအခုဆိုရင်တော့ဖြစ်စေပြန်ပြီးတက်ထားတဲ့အတွက်စားပစ်ချင်းဓာတ်ဝမ်းပါဗျာကျွန်တော်ရဲ့ပလေးတက်ရရဲ့ကွင်းလုံးပြပါခင်ဗျ။ဒီဆိုရင်တော့တောင်းဆရာတချင်းတေးကြတဲ့အတွက်စပစ်ချိန်ပါဗျာ။မေးစားတော့တောက်ပါဗျာ။ညာချစ်ခွင့်ကဒီလေးတော့ပတ်ပြီ။ချိန်ကြလာနဲ့ညာဝိပူဝိုင်းတော့သူညာချစ်ခွင့်နဲ့တွေ့ခုနိုင်ပါပါ။အခုကနဲ့ထိုးပါပြီ။ဟေး။ဟေး။ဆာဗစ်ချင်းအောင်လက်ဝမ်းပါဗျ။အဲဒီဆိုရင်တော့ဖြစ်စေဆာဗစ်ဖြစ်ပါတယ်။ခုနကလိုဖြစ်စေပြန်သက်ထားနိုင်တဲ့အတွက်လက်ဝမ်းပါဗျ။ဟုတ်။ခုနကတော့ဒီလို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 ဖြစ်စေဆာဗစ်ပါလက်ဝမ်းပါဗျ။ဒီလေဝေးပါလေဗျာ။နောက်ဖြစ်စီရဲ့စာပေကတော့ဒီမောင်မမလေးစီးပြင်မှာရောက်ရှိသွားတဲ့ဆရာလေးစာပေထိုးအောင်มาဖြစ်ပါတယ်။ဝမ်းလက်ပါပဲဗျာ။ကျောင်းဆရာစာပေပါ။ဆရာလေးစာပေဖြစ်ပါလေဗျာ။အမှတ်ဝမ်းလက်ပါ။စာပေချိန်မှာစာပဲကျန်ရထားလိုက်ဗျ။လက်ဝမ်းပါဗျ။လက်ဝမ်းပါဗျ။စေလက်ရှိတူနေတဲ့ပုံစံအတိုင်းတော့ဒီလက်ပုံသွားနိုင်မှာ။ကဲအခုဆိုရင်တော့ဤစေစာပဲပါ။တော့အမင်းတယောက်ပွဲနဲ့တယောက်ပွဲနဲ့ကွာဗျာ။တယောက်ပွဲကတော့အမားများတဲ့လူကတော့ရိုးထိုးလဲအလွယ်ဦးဗျာနော်။ဒီကတော့စာပဲလေးစကားပြောမယ်ဗျ။ကွာလို့ကျွန်တော်လည်းကိုလေဂျီနဲ့ကတ်អော်နေရဗျ။အမေအစာပုံကွာអော်လို့လည်းမရဘူး။ဒီသားကျွန်တော်လိုက်ရအကုန်လုံးကတ်နေပါဗျာ။ဒီမှာမင်းလည်းရတော့အားကား39တော့နော်။တော့တာမဲ့နေထားလို့တော့အစုံပါပဲဗျာ။လိုက်10ခုလောက်နေလွှင့်မင်းနေရဗျာ။ចောင်းဆရာပွဲနော်။ကျွန်တော်ကြီးမလွယ်တော့ဘူးဗျာ။ Okay ပါနော်ပြပြအောင်နော်ညင်နော်။ကိုလိုက်မင်းလို့ပါ။ဆပ်ပစ်ဝယ်ပြီးရမရပြန်ပြောပြမယ်နော်။ဆော့ချီဦးပဲမှာလဲကိုတဲ့။ကျွန်တော်တင်းပြင်းနေမှာပါနော်။ဘဘတော်သစ္စာတော်စီကံရပြမဖြစ်ပါတယ်။ टाइम မင်မမချေဝဲပါဗျာနော်ဒီပွဲက။မဝမ်းလည်းပါ။တောင်းဆရာ။ဝဲပြီးတော့တောင်းဆရာစာပေကိုတော့ဟန်တာထားနိုင်တယ်ဗျာ။ဝမ်းလည်းပါဗျာ။တောင်းဆရာစာပေပါ။ပဲနဲ့ထုတ်ပြန်ရေ။စာပေချိန်မှာလက်ဝမ်းပါလက်ဝမ်းပါဗျ။အမတ်လက်ဝမ်းပါဗျ။ကိုမင်းပဲပြောလဲကျွန်တော်မသိဘူးဗျနော်။တနေရာမှာရှိမှာပါ။ကောင်းဆရာတော့သူရဲ့တက်ချင်းကိုတော့ပိုင်တိုင်းသွားတက်ထားတဲ့အတွက်လိုင်းမလို့မှတ်ဝမ်းလည်းပါ
ိမ့်ပါစိမ့်ပါဗျလက်ဝမ်းပါဗကဲပွဲကတော့ကျွန်တော်တို့ဒီဘက်ကနေပြီးတော့ဒါရေရှည်ကြည့်ရမယ်ပွဲတော့ပဲဗျာနော်စာပေယူဖြစ်တဲ့အတွက်တယောက်ကြီးဆိုတဲ့အခါကျတော့တယောက်စာပေပတ်ဖို့အရေးကိုတယောက်ကတဲ့တန်းကျိုးစားနေရပါဗျာကဲပွဲပြန်စပါပြီဗျာဖြစ်စီစာပေပါလက်ဝမ်းပါဗျာအမတ်လက်ဝမ်းပါခွင့်ရဒီဘက်ကဆော့မှာပါခွင့်လည်းဆော့မှာဒီနေ့နဲ့ပဲဖြစ်စီစာပေကိုဟန်တာထားနိုင်ခဲ့တယ်ဗျ။အဲ့ဒါကိုလည်းမလုပ်ဘူး။ဒါမှတော့မတော်မဖဲဖဲနေအောင်။မလုပ်နိုင်တော့ဘာဖြစ်ကုန်လဲ။စာပေစိတ်မှာဗျ။ဝမ်းလက်ပါကျောင်းဆရာစာပေပါဗျ။ဒီမှာကျန်တဲ့ချင်းလုံးဆိုရင်တော့တမတ်ရမှာအေကံလွဲပါဘူးဗျာ။ဒါဆိုရင်တော့စပစ်ချင်းလက်ဝမ်းပါပဲဗျာ။ဟုတ်ပါတယ်ဗျာ။ဒီပွဲကကြာမှာဗျာနော်။အမတ်ဟိုးစပစ်ချင်းမောင်းစပစ်ချင်းမောင်းစာပေမျိုးအင်ပြရဘူးဝမ်းလက်ပါအတူတူလာပါရနော်အတူတူအားပေးနေပါလေဟုတ်ပါဘူးစာပေနော်အားတမိုင်းစာပေချိန်မှာစာပေချိန်မှာကဒါဆိုရင်တော့ဖြစ်စီရတော့တီတီငိန်နဲ့ပဲကျောင်းဆရာစာပေကိုပြန်လဲတက်သွားနိုင်ခဲ့တယ်။လက်ဝမ်းမှာဖြစ်စီစာပေပါဗျာ။ဘာရောဘာရောဟေးဘာလို့တင်ရလဲ။စာပေချင်းတော့ဒါရီကတော့ဝမ်းလည်းနဲ့ဦးဆောင်နေတော့ဗျာ။ကြပါဗျာနောက်ပိုင်းဆိုရင်တော့ဒါတရားတရားစပိတ်မသိပါဘူးဗျာလောင်းကြရတာခိုးနေကြပါဗျာနော်ကဲဝမ်းလက်ပါဗျာတောင်းဆရာစပိတ်ပါအရာကြီးဟေးဟုတ်ကဲ့ပါလိုင်းနေကြာနေတော့တခုတည်းမဟုတ်အကုန်လုံးကြာတယ်ကဲစပိတ်ထိုးတဲ့နေရာမှာတောင်းဆရာစီချော်တဲ့အတွက်ဒီကူကတော့အလုံးဖမ်းလိုက်ပြီဗျာလက်ဝမ်းပါဗျာရတော့တလုံးမှတ်တာထားနိုင်ခဲ့ပြီဗျာ။ဟိုင်းအော်ပါဗျာ။1 4ဖြစ်သွားပါပြီဗျာ။ဖြစ်စီ1တောင်းဆရာ1ပါဗျာ။ဟုတ်ကဲ့1 4ပါလေ။အမှတ်1 4ရပြီနော်။တောင်းဆရာတက်ချင်းတော့ဖြစ်စီကဆက်ယူပြီးတော့အမှတ်ရယူထားတယ်ဗျာ။ဒီတက်ကလည်းတကယ်ကိုဝင်းလုံးပြည့်အပေးကြတာပါ။ Okay, ဝဲပြန်ဆပါဗျ။
one or PC sabe ba da amat one or ba win win me ya raw ba no okay ku so no PC sabe fight two wa le twa sabe chain ma sabe u chit daw ba ya no one or ba ya sabe two ba no ya ja le me ya ja pi da le ya သေးတွေပါပဲစုံတတ်ပါဟုတ်ရိုးလို့အစွန်းပုံကပိုင်းဆက်ပြီးချင်းဟုတ်ပါလေဝဘိုးတော့ပြင်ပါဗျာနော်အော်ပါပဲဗျမတ်1အော်ပါလိုင်းညာမကောင်းဘူးဗျာနော်အေးဆက်ပြီးတမန်တာဟိုမောဒီမောင်းတာဘယ်ထက်အေးကျေးဇူးပါညီโอเคโอ้มายก็อดจ้องเสียโอเคคุณนี่ไอ้ซาเบชิมาซาเบชิคือว่าอย่างวันโอเวอร์ครับแมตช์1โอเวอร์โอเควันวันเปียงเดียวซ้อจ่าเนี่ยมาตะเกไส้ตีเนมุเนี่ยซาเบกูคือว่าไปนี่ล่ะไปเนี่ยตลอดเลยซาเบเสียတော့จ้องเสียไปตัวတော့อ่อเลยครับขอเตียวครับเนี่ยครับครับโอ้มาเลยครับพี่เสซาเป้มัดตุบาขึ้นดิวีบาเลยครับมัดตุ1โอ้มาครับซาเป้ชิมมาချောင်းဆိုကြည့်ဘူးကြိုက်တဲ့ကစားသမားကိုချောင်းဆရာအပိတ်လို့ရရင်နော်အစီပဲအာပိပဲချောင်းဆရာပဲအာပိပဲကိုကြိုက်တဲ့ကစားသမားကိုကိုအာပိပါဟိုးဟိုးကွန်မန်နေမှာရန်ဖြစ်စီမဲ့ကွန်မန်နေမှာအကောင်းဆုံးမှာရန်ထိုးလိုက်တာတိုင်ထိွားတဲ့အတွက်စပိတ်ချိန်မှာစပိတ်ချိန်မှာဝါအော်ပါလေเซมาเกตองเหรอเนาะจองเสียตัวเนี่ยตะชิ้นโหอ้าแน่มันน่ะตัดหมูเนี่ยปัดตัวล่ะแล้วตะเกหน่าเลยสู้อ่ะจองเสียเบรู้หมดป่าวเนาะตั้วเลยว้าจองเสียเบรได้ทุ่งหน่อยเลยละถ้าเราญาได้ทุ่งไม่ได้สิญาญาไปญาชิปักเลยซาเบชิကျွန်တော်ခတ်တဲ့ပွဲရှိတယ်ဗျာเนาะကျွန်တော်မန်တီမှာရေခတ်တော့ကျွန်တော်အပဒိုပိုက်နိုင်နေကြမခတ်တယ်ကခြေစားဆိုတော့ပြည့်တယ်ပိုက်အမြင့်နဲ့ခတ်တယ်ခဲအချောင်းတွေတိုင်ပတ်နေတယ်ဝင်နောက်နေဆုပ်ဦးလေးကျွန်တော်ငကမ်းမွေးနဲ့ထိုးနေတယ်အေးဝေးပါလေဗျာဟုတ်ကဲ့ပါအာစရီအော်ဒါမှာစော်နဲ့အတူကြည့်တယ်ကျွန်တော်ရဲ့အာစရီကျွန်တော်ခဏနေပွဲပြီလာခဲ့ပါမယ်အာစရီဆက်ပစ်ချင်းวันออกบาจ้องเสียซับไปบาเสียเลียเบทุหมูเนาะเสียเลียเบเล่ทุเลียญาไฉ่ตาทุเลียเนาะมันจะเลยซับไปเฉยมาดิปวยก็ณีกุมมาโมชุบมาတော့เมียนไม่มีบาเลยเปียเนาะถ้าอัธิปวยแท้จามล่ะอัธิปวยเฉยแล้วเวตั้วมล่ะสรแล้วปริตัตติสร้างจิไปบาเนี่ยเนาะถ้าอุมา1 always ပါကြရယ်เนาะဖတ်စလုံးကတော့တချင်းတွေကတော့တောင်းဆရာလဲတည်ငင်လို့ဖြစ်ဆရာလဲတည်ငင်တာတွေ့မြင်ရတယ်ဗျ1 always ပါဗျဖြစ်ဆစပစ်ပါဟုတ်တယ်ကြာပါတယ်ဗျ1 always တောင်းဆရာရဲ့တချင်းတွေကတော့လဲတောင်းလုံးလာပါတယ်ဗျเนาะဟုတ်ပါဘူးအမှတ် 1 always တောင်းဆရာလဲတလုံးမမြင်ရသေးဘူးအားလုံးပဲကျွန်တော်တိုင်းပေါင်းခဏခေါ်မယ်เนาะကျွန်တော်ရေတောက်မှုဖြစ်ပါတယ်เลยพอแล้วมั้ยเอซาเบชิ1ออจ้องเสียซาเป้ป่ะครับโอ้โอเคไป6ขึ้นจ้าจ่ายไล่มั้ยสวยเนาะเกโกก้าวหมดเลยลงโซ่อ่ะมั้ยครับซาเบชิ1ออ1ออป่ะครับเนาะซีซาเป้ป่ะเราไทม์เอาท์ขอพี่แล้วเราเปลี่ยนวินลาล่ะဖြစ်ပါတယ်
လက်ဒါလေဒီစီရတော့တောင်းဆရာရဲ့ပွာချင်းတွေတက်ချင်းတွေရနေပြီးတော့အမှတ်ရဖို့စူးစမ်းနေပိုက်တိုးရအတွက်အမှတ် 1 over ပဲဗျာနော် service ချိန်မှာ1 over ပဲနော်ဒီစီသူရဲ့ထုတ်ချင်းတလန်းတရားတွေတက်ကအကြောင်းအရအတွက်အခုဆိုရင်တော့ပြည့်ချူသားမှုတော့ညာမတင်ခဲ့ဘူးဗျာ။ဘွားအော်ပါဗျာ။ကျောင်းဆရာစားပစ်ပါ။အေးပါညီလေးမိမထမိန်လျှော့ပါအာညီလေး။ထမိန်ဆန်းညီလေး။ဟုတ်ပါဘူး။အခုမှတမက်စီပဲရပါသေးတယ်နော်။ဇွဲကိုကို။ကျန်လာပွဲလိုင်းဆွေးနေမယ်နော်ဘယ်ချိန်လက်တိကျမသိပါဘူးတောင်းကြစားပြတော့ဝေးသွားတယ်ဗျာနော်ချင်ကြပါလိုင်းကြတိုင်းရီကမကောင်းဘူးဗျာနော်အဲ့ဒါအစင်ပြေတဲ့ပေရီကလည်းဝင်ကြည့်ပါဦးဒီမှာကိုလက်ကြီးတို့အခါပဲ7နော်အမှ39တို့အကာတို့အစုံရှိပါတယ်ဗျာနော်ဘာမလဲဆာဗစ်ချိန်မှာဘာမလို့နဲ့ပချင်းပြေးတက်တာတော့မြင်တွေ့ရတယ်ဗျချင်းပလုံးတော့တမက်ဆက်တင်ရရှိသွားပြန်ဗျာ။ဒါနဲ့တမက်ရောက်တော့ကျွန်တော်လက်ပုတ်ကြည့်အောင်ဒီကဒီလိုင်းချမှာ။ 2-1 ပါဗျာ။ចောင်းဆရာဆက်ပြပါဦး။တမက်ចောင်းဆရာတော့တမက်အတန်းနဲ့ဥဆောင်နေရဗျာ1-2 ပါထိုင်ရတော့တမက်ကျွန်တော်မြန်မာတော့နှစ်မက်ဖြစ်ပါတယ်ဗျဟုတ်တယ်ဗျပွဲကတော့ရေရှည်သွားမဲ့ပွဲပဲလို့ချင်ပါတယ်အထည့်တက်ကအထည့်ကဘယ်လောက်လဲ30လား29လားမသိဘူးဘောပါတော့30ဘောပါကယ်ရီဖြစ်သွားတယ်ဗျနော်ဘောပါ55ပဲရှိတော့တယ်ဗျနော်နောက်ထပ်ပါပွဲထိုးအောင်ဖြစ်ပါတယ်အဲ့ဒါကတော့ဒီဘက်ဖြစ်တယ်ဒီဘက်ခရီးမှာပါတယ်ဒီဘက်ဟိုဆေးနေတယ်ဆေးရောင်းနေတယ်ဟောမှာခင်ဗျာအမတ် 1-2 ပါ 1-2 ပါဗျပြစ်စီစားပစ်ပါပြစ်စီတမတ်ចောင်းဆရာတော့နှမနဲ့ဆက်လက်ဥဆောင်နေတော့ဖြစ်တယ်ဗျအဲ့တော့ not damn kind တော့ဒီကောင်းပါလေကောင်းပါလေចောင်းဆရာတော့တက်ချင်းလို့တော့ခွဲပြီးတက်ထားတယ်ဗျနော်အားလုံးပဲပါလေဒီကတန်းစားကနေပုံမပူခင်ပါဘက်နဲ့တွင်ပါဟုတ်ကဲ့ပါဘက်လည်းကိုယ့်ဘက်ရောက်နေတယ်ဝမ်းပါဗျအမှတ်2ဝမ်းပါခိုင်းနေရဘယ်မတန်းမလုံးနဲ့ဖြစ်เสียဘယ်လဲဘယ်တန်းကြီးအမှတ် 1-2 ပါ 1-2 ပါဗျဖြစ်เสียစားပစ်ပါဟုတ်တယ်နောက်စီးတော့မမြင်အောင်ပါလို့ကျွန်တော်နောက်စီးနာကက်ပြရတယ်ဗျပလိတ်သက်တွေကကျွန်တော်နောက်မှပြည်နေနော်ဟိုးဆာဗစ်ချိန်2 1 ပါဆာဗစ်ပိုက်2 1ရတော့ကျွန်တော်တောင်းကြရတယ်ညာရေးတာရလို့ရှိနေတယ်နော်ဘယ်ရောဖြစ်နေတယ်ဆာ
ပြင်းတော့တော့ကျက်နေခါ2 1ပါဗျအကြောင်းဆရာစပစ်ပါဘောမာလည်းပုတ်ချင်းအဲ့ချိန်မှာချိန်1 2ပါဗျအထက်ကရန်ကုန်မှာနော်ဒါမှလဲဆိုတော့ဒါမှလဲအထက်ကရန်ကုန်မှာလို့ဟုတ်ပါဘူးဘယ်မှာလဲလို့မေးလို့လေအမေကဘယ်မှာနေရလဲဟုတ်ဘယ်မှာလဲအထက်ကရန်ကုန်မှာလဲရန်ကုန်မှာအထက်ကမေးနေရနေအောင်မေးရလားမသိဘူးအထက်ကဘယ်မှာလဲဆိုတော့ရန်ကုန်မှာတော်တော်မှားလို့လားကောင်းပါလားဗျဆရာလေးကတော့ဘယ်ရင်ထိမတာရပဲအချင်းတစ်လုံးနဲ့အမတ်ကိုဥဆောင်နေတော့ဖြစ်ရဗျအချင်း2 1 2ပါဗျာဒီလိုတော့တောင်းချင်အောင် PC ရဲ့ service ကိုတော့တောင်းတာဘာကိုင်းနေတော့ဒီလိုကြေးဒီလိုထွားတာဆက်ပဲလဲကျက်လာတယ်အာစီယာဟိုတယ်မှာကောင်းမလေးနဲ့နှက်ပြီးအားပေးနေရနော်ဆိုင်ပစ္စည်းအားလည်းဒါသူ့ရဲ့တခြင်းအားနဲ့မှလည်းအလုံးလေးကိုတော့ဘူးဆိုရင်တော့အောက်တမတ်မပေးရရေးဘက်ကတော့ရုံးကန်နေတာတွေ့ရတယ်ဗျာတွေ့ရတယ်ဗျာ1 2ပါဗျာခီဘီကြာပါလေဗျာနော်ပစ္စည်းလိုင်းတူလိုင်းမှာတော့ဆရာလေးတော့တမတ်ပေးလိုက်ရပြီဗျာနော်ပစ္စည်းစာပစ်ကတော့မလောင်းဆရာရဲ့ညာလိုင်းကိုတစ်လုံးပောက်သွားပြန်ပြီဗျာအမှတ်2 2 0ပါဗျာဘယ်လိုလဲတို့ဘယ်လိုလဲဆရာပါဆရာပါဟေးဟုတ်ဟုတ်နော်ဆရာပါနော်မဆဲတော့ပါဆရာကိုယ်ဆိုတော့အကောင့်လုံးနေမလို့ပါနေရငါတို့လည်းငါတို့လို့လုပ်နေတာမင်းတို့နားမလို့ရင်မချင်းချမ်းနိုင်ခဲ့တယ်ဗျာမင်းတို့တအားပြောတာသူများရဲ့ဘလို့လွှင့်နေရဆိုတော့နားမလဲပဲနွားအမဝေပြောင်းဆိုတော့မကတော့ပုံနဲ့တင်လာတော့ဝေပြောင်းဆိုတော့ကောင်ပြောနေအဲ့နွားကိုကျန်တဲ့ကိုယ်တွေမပါဘူးကျောက်လူကြားထဲမှာပူပူလောင်နေတယ်။ကျောင်းကျောင်းကျောင်း။ဒီတော့အေးကနေပြဖုန်းလေးလုံးနဲ့ထိုင်ကြည့်ရတာ။လိုက်ပြောတာဒီကနေ့က။အတန်မကြားချင်အတန်ကိုပိတ်ပြီးချီလို့ရတော့ချင်းပွဲ။ဟုတ်ကျွန်တော် business suit နဲ့လွှင့်တာမလို့ ban လို့မရတော့ Facebook ကဆိုကျွန်တော်တစ်ခါတန်း ban လို့ရတယ်နော်။အဲ့မှကျွန်တော်လွှတ်တာ။ကျွန်တော်ကတော့ကြည်ကြည်လေးကြည့်အောင်ဆိုပြီးတော့ကျွန်တော်ငါ ban ကလုံးလို့မရဘူး။ဇက်ဇက်โอ้มาพี่ด่าไม่เอาไม่เอาหรอกไม่เอาหรอกไม่เอาหรอกอ๋อยาไปเอ้ยตึกนี่คาลาจิมึงบ้านมีโอเคป่าวกูเจตุหมายติมาเลยเปียโอเคคอมเมนต์จ่อเองโอ้ป่าวเปียจ้องเสียซาบิป่าวน่ะบ้านลงไม่เอาหรอกอะกูไม่ใส่ป่าวจนเราจนเราเต็นญีขันแล้วจนเราနောက်တန်မကြခြင်းဆိုရင်လိုက်လေးတွေကိုအတန်ပိတ်ပြီးကြည့်လို့ရအောင်နော်စပစ်ချင်းအမှတ်2 0ပါ2 0ပါပဲဗျာအကူဆုပ်တွေစိတ်ဆော့ပါတယ်ကျွန်တော်တော့မပြောခဲ့တယ်တော့ပြောခွားဘူးမှာဟုတ်ကဲ့ပါအကူကျေးဇူးများတင်ပါတယ်ဗျာနော်နောက်ပြီးလိုက်ရန်ရှယ်လေးလုပ်ပြီးအကူအားလုံးချောင်းရှာတော့ဖတ်ထားတယ်ဗျာနော်ဒီရှင်းရတော့ပြေကြတယ်လို့ဆိုရမယ်ဗျာ2 0ပါဗျာအမှတ်2ပါ2 0ပါဗျာနော်ပြည့်တဲ့အထိလည်းလက်တွေကတော်တယ်ကျွန်တော်ကွင်းပြေးလွှင့်လို့မရလို့ပါဘာလို့လဲဆိုတော့ကျွန်တော်တို့လွှင့်တဲ့ area နည်းနည်းကျင်းနေဗျ
အဲ့တော့တင်းကြီးခံကြပါဦးကွင်းရန်ကျဲတဲ့ကွင်းတွေကကျွန်တော်နောက်စင်းနဲ့ကတ်နေတယ်ကနော်ဒါဆိုနောက်စင်းနဲ့ဆို10ပြည်လောက်ပဲခွာထားတာကျွန်တော်ကလည်းနည်းနည်းဇွန်းဆွဲပြီးတော့ရှိတယ်2အောပါဗျာဒီလိုက်ဟာ5 6ဦးတော့50ကိုတလေးကမနေ့ကပဲ2500လဲငါ3000ဝယ်လား6ဦးဝယ်လားငါမြည်ကြည့်လားဟုတ်ကဲ့ပါကိုဆိုင်တားပါလေတကြီးနဲ့သွားရင်ဟုတ်တယ်ကိုနောင်နောင်ရေနော်ဟုတ်ပါဘူကျွန်တော်လည်းအဲ့လိုမကင်တဲ့ဦးလည်းနဲ့တုံလာတယ်ကြာလာမရဘူးကျွန်တော်ကရသမားဆိုတာသိတယ်ဗျာရောက်တော့ဟမ်ရပါဘူးဘူးလားမင်္ဂလာပါကိုတိတ်ထွန်းအောင်မင်းတော့လေပေါ်ပါဘူးကျွန်တော်တော့လေးကလာငားလိုက်ပါဦးသာတော့မရှိဘူးကျွန်တော်မှလက်နဲ့ကင်အောင်ရောင်းလာတော့တူတာဟုတ်တယ်ကျွန်တော်ရေဦးများပါပါတယ်ကူညီပေးပါလားဗျာတပွဲတော်တော်ကြမှာပါပန်းလေးပါကူလေကူညီပါလို့ကူညီပါဗျာဟုတ်ကဲ့ကွယ်ပြန်စပါဗျတူပေါ်ပါပဲဗျဟုတ်ကဲ့ပါဆရာလေးဖိုက်တင်အကြိမ်နဲ့ညနေဝမ်းဝမ်းပွဲရှိပါလေနော်ဟိုးဘယ်တော့ဖြစ်စေတိုင်ထိွားတဲ့အတွက်စာပစ်ချိန်ကြာကြာအထုလို့ထုလို့ငါထိုးတော့တူပေါ်ပါဗျကျောင်းဆရာစာပစ်ပါပြီးတော့မျိုးကမျိုးသားဒီကိုချစ်လိုက်ပါချစ်လိုက်ခင်ဗျာအကယ်ကိုတောင်းဆရာဆယ်ကျင်းကိုတော့တင်းလိုက်တဲ့နေရာမှာဖိုက်ထောက်ပြီးတော့သူ့ဘက်ပြန်ကြသွားတဲ့အတွက်စာပစ်ချိန်2လောပါကပစ်စစ်စာပစ်ပါအမှတ်2အော်ပါတော်ပါတော့နော်ကျောင်းဆရာငါဘက်ကုန်းနေနဲ့လှန်ပုတ်ရတဲ့နေရာမှာတကယ်ကိုကြည့်ကြတယ်လို့ဆိုရမယ်ဗျအဲအကိန်ပွဲရမယ်နဲ့ပြန်ပြန်နော်နဲ့ပြန်ဂုံ2-1ပွဲရှိပါတယ်ကျောင်းဆရာနဲ့နတ်တလင်းဘယ်လေးနဲ့အကိန်နဲ့ပါ2-1ပါဗျာနော်မလက်ပြန်ထွက်ကြပါအဲ့ထွက်ကြံပြောတာဆောင်းတော့ရုပ်ပတ်တော့ဒူလေစားပစ်ချိန်မှာအကြောင်းကြားတော့စူးစားပန်းကလိုက်ဆက်ထားတယ်မင်းတို့ကအထောက်ကျန်တဲ့တူဝမ်ပွဲရှိပါတယ်ဟုတ်ဩပါပဲဗျာတိတန်ပွဲကိုစောရအကိန်းနဲ့မပေါ်ဘူးကျွန်တော်မှားပြောတာဟုတ်ပါဘူးဒီနေ့ကျွန်တော်ဆယ်ဘီဖိုက်ကင်ကျော်ပြီးတော့ကျောင်းဆရာစားပေးပါဦးဒီနေ့ပွဲမပြီးပါဘူးဒါနော်ဒီမှာတမတမဟုတ်ပါရဲ့နော်ကျွန်တော်ရေခတ်တာတော့ကျွမ်းနေတာခက်ခဲနေတယ်ခင်ဗျာဝေး
ော့စားပစ်ချိန်မှာဟူးဩပါပဲဗျမကတော့လေပြီးတော့မှာတော့ရေရှည်သွားနေရတော့ရတွေ့ရတယ်ဗျဝေးကျင်ရတော့တနိုင်မင်းကြီးကိုရောက်ရှိလို့လာပြီဒါမသိဘူးဗျတိုင်းအောင်ခေါ်လာပါလေဗျအမှတ်2ဟောပါဒါယူလို့ထားတာလေဗျကျွန်တော် business suit နဲ့လွင်တော့အဲ့ဒါသူအော်တိုအလင်းအားကောင်းတာပေါ့နော် Facebook နဲ့ဆိုဟုတ်တယ်ကိုသူရည်နော်ကြောင်းချတော်ကောင်းပါလေဗျဒါဒီတော့ကျွန်တော်တို့နှစ်ယောက်သလုံးကျူးလာလိုက်ရတဲ့တက်ချင်းမို့ဖြစ်ပါလေ52မိနစ်ရှိပါပြီအားလုံးပဲနော်ကဲကျွန်တော်တို့ကတော့52မိနစ်အချိန်တော့တည်းမှာတောင်းကြခက်တာပါတာကျွန်တော်တို့ live မထက်ခြင်းနေရာတွေ့နေတာဖြစ်ပါတယ်နော်52မိနစ်မှာချိန်မှာကျွန်တော်တို့2 2 always ပါပြီလိုကြီးလေCome on.
သွားတုံးချသွားနိုင်ခဲ့တယ်ဗျာเนาะကြောင်းဆရာဟုတ်ပါတယ်ခိုင်းခိုင်းကြည့်ရကျွန်တော်တော့ကွင်းထဲမှာကြည့်နေလို့တော့မသိလောက်ဘူးเนาะဘလူးစားပြင်မှာကျွန်တော်ညောင်းလို့ထိုင်ရတာကိုလည်းကြီးတော့ပုံညောင်းတယ်เนาะနှစ်ပိတ်ဟုတ်ပါတယ်သားသမားတွေအေးစစ်ပါနော်သားသမားတွေအော်ပါကြားချက်အားစားဖက်ပါ2 all ဟုတ်ပါပါဆာမေချင်းဝေဟောင်းဆရာရဲ့ဘယ်စားဖက်ကတော့တကယ်ကိုထိကြတယ်လို့ဟုတ်ပါဗျာနော်ဖြစ်စီရာတိုင်းကြောင်းနေတော့တဲ့နေရာမှာတကယ်ကိုအကြခဲ့တယ်ဗျာကိုတော့ပြည့်စည်ဟန်တာထားနိုင်ခဲ့တဲ့အတွက်စားပဲပေါက်လဲရမှာမဟုတ်ဘူးဗျာနော်ဒါပြည့်စည်ရဲ့ပြည့်စည်စားပဲမဟုတ်တဲ့အတွက်စားပဲပေါက်လဲပေးမှာမဟုတ်ဘူးနော်ခိုင်ရတော့2 over ဗျာဟုတ်ပါရဲ့ဟုတ်ပါဟိုးကဲကုဆိုရင်တော့ဒီစာပေပိုက်ကိုရတဲ့အတွက်ဒူအောင်ကျောင်းဆရာစာပေပါဗျာဒီပုံစံဒီသားတွေနော်ဟုတ်တယ်ကိုရည်ဒါကျွန်တော်အကွက်တွေနော်ဒါကျွန်တော်ထုတ်သုံးညအကွက်တွေကျွန်တော်တောင်းတောင်းထိုင်းနေတယ်ခက်တဲ့အချိန်ညကျွန်တော်ထုတ်သုံးလာအဲ့ဒါရဲကြီးအကွက်တွေအကွက်အာကိုလည်းကြီးကိုလည်းကြီးအပြောတယ်ကိုရည်ကြီးအကွက်တွေလာသူတော့ပါပဲဗျာကျောင်းဆရာဘယ်ထိုးရဲဆိုတော့ तू तू ကလည်းဘယ်ထိုးချင်လို့ထိုးတာဗျာတက်မလားညာလည်းထိုးလို့ရရယ်နော်ကျောင်းဆရာဘယ်စားပစ်ကိုတော်တော်ရှင်းထားတာနော်အဲတော့ကျောင်းဆရာတော့တကယ်သူ့ရဲ့တက်ချင်ရတော့ပုံမှန်ချက်ကိုပိုကောင်းနေဗျာတကယ်ပြောတာချေရတော့များပါတယ်ဗျာနော်ဒါတဲပွဲကြီးဖြစ်တဲ့အတွက်ထိုင်းနဲ့မြန်မာရဲ့စိန်ခေါ်ပွဲမချေပွဲဖြစ်တဲ့အတွက်ချေများပါပါကျွန်တော်ကဒါမှမချေတော့အထူးကြမသိဘူးဗျာဘယ်လောက်လဲဆိုတော့ဟုတ်ပါတယ်ကျွန်တော်နှစ်မက်နှစ်မက်ပါဗျာနော်ဒါလောတဲ့နှစ်မက်နှစ်မက်ပေါ့ကျွန်တော်တို့နိုင်ွက်ကြော်သွားပြီဗျာနော်ကျောင်းဆရာတော့ဒီစီရဲ့လွယ်မာတဲ့ကန်ချက်တွေနဲ့ဝေးပြီးတော့ကျောင်းဆရာတမတ်တက်သွားပြီဗျာနော်2ပါဗျဒီဆိုရင်တော့ကျောင်းဆရာ3 PC 2ပါဗျဟုတ်တယ်ဆရာပဲ PC ကိုရေးရပြင်ကြီးမှလည်းရအောင်လာမတွေ့ပဲစာဝါရီခါကျောင်းဆရာခြေဝင်းပေါ်ကြတာကဘေးစင်ထွက်သွားတာကဟုတ်တယ်ကိုတင်းထုတ်ရအောင်နော်စာပစ် open ဆိုတော့ခြေကောင်းပါပါနောက်ပွဲတွေကတော့မနေ့ပြန်တမတ်ခါပွဲပေါ့ဗျာနော်စာပစ်ပါမနေ့ပြန်ကျွန်တော်တို့ထိုင်းမြန်မာတဲဝဲတရက်နားမှာဖြစ်ပါတယ်28ရက်နေ့မှာပြန်ခက်မှာဖြစ်ပါတယ်ဗျအမှတ်23ပါပြန်ပြန်ပေါ့ပါတယ်ဘူမင်းလာတဲ့ဘူမင်း3ပါမှာပေါ်မှာဆက်နေမှာပြီးပါဦးကျွန်တော်တို့နမနာမနက်ပြန်အထိဆက်မှာပါဒီပွဲနှလုံးပြည်ပြည်ပေါက်သွားပြီဖြစ်တယ်ဗျာနော်ဒီဆိုရင်တော့3 all ဖြစ်တော့ပါပြီအဲချုပ်ကိုညီလေးအမှတ်3 all ပါကြောင်တရားအမားကိုစောက်ပြီးတော့စာပစ်တွေထိုးနေရတော့ဒီတရားလေဗျာဒီဆိုရင်တော့ပြည်စစ်စာပစ် 3 all ပါဗျာဟောင်းပါလားလက်ကောင်းပါရဲ့နော်စားပစ်ချိန်3 over 3 over နားပြန်မဟုတ်ပါဘူးနော်2ဝက်တပတ်ခါပါဘာလို့လိုနေသေးမရှိအောင်ဘယ်လိုကဲကောင်းမွန်တယ်လို့ဆိုရမယ်ဗျာဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်ကိုသစ္စာရေနော်အားပေးတဲ့အတွက်ကျွန်တော်ဒီမှာဒီနေ့တော့မရတော့ဘူးဗျာနော်ဒါမနေ့ပြန်ကြရင်လောင်းလို့ရပါတယ်တပတ်ခါပွဲနေနော် 3 over ဗျာဒါအရင်တော့ညောင်ဒီမှာခက်တာအပွဲမှာတော့ចောင်းဆရာရှုံးထားတာကြရူထုပွဲရနော်ဒါចောင်းဆရာဆိုအမှတ်ပြည့်တဲ့နောက်ကနေ10မက်အကျောလောက်ပေးပြီးတော့လိုက်လာတာအမှတ်တူကနေပြီးတော့ယူစင်းပြီးတော့မှចောင်းဆရာရှုံးနေသွားတာဖြစ်ပါလေကြနော်ရူထုပွဲက3 over
ပါဗျာ PC စားပေးပါဟောလားကွာအာပြပါเสียเปลี่ยนพี่แล้วดีเย็นเนี่ยเปลี่ยนตัดท้าหน่อยเนี่ยครับเอาจนอู้ถ่ายพี่แล้วขนาดเนเน่ပြောมั้ยครับเนาะจนเลยครับตรีก็ขอครับไม่ได้อะไรครับยาวยาวยาวไปเลยเฮ้ยจ๋าแล้วก็ได้ไปจ๋าไอ้ตัวไปจ๋าไปจ๋าเสียแล้วนอกแต่อำมาตะลงเนี่ยเว้ยช้องชาตะแม่แท้ยาชิวาเป็นเพราะว่า3ป่ะครับเสียเลนไหนท่าล่ะครับพี่สิเนาะเหมียวนี่มาซาบิชช้องชาเนี่ยเฉียบยาบ่จ่ายมาเลยเบสเซ็นเตอร์ว่าเลยนะเนาะโคอ่ะพี่สิซาบิชครับเข้ามาเลยเสียเล็กขอจริงเลยอ่ะเราเล็ดจิเนี่ยมันรู้แล้วก็ก้าวหมู่ละวะเนี่ยเข้ามาเฮียหมอจองเสียเลยไลค์ก็เยอะแซ่บเลยครับโอ้โอ้ครับไปเชิงมาครับไปเชิงมาครับโอ้ที่มา4 3ป่ะครับจองเสีย4 4 3ป่ะครับเฉยมา3 4ป่ะครับเข้าป่ะเลยเนาะแกกูสวยเนาะน้องเสียเอไออยู่ใกล้หน้าเลยครับเนาะ3เข้าป่ะเลยติจาลงเลยนะจาแล้วตัวไอ้ตะชิงก็ดีเย็นๆเว้ยเปลี่ยนพี่เสยซาไปก็รอหน้าตาซ้าနိုင်เลยครับยูทูบา4 3ป่ะครับจ้องเสียซาไปก่อนจ้องเสียซาไปไปตะลงโตอ่ะครับซาไปเชิง3 4 ਆ ਗਿਆ ਫਿਰ ਸੇ ਸਾਬੇ ਬਾ ਆ ਲੈ ਓ ਫਿਰ ਸੇ ਲੋਕ ਜਾ ਹਾਂ ਉਹ ਰੋ ਚਾਂ ਸਿਆ ਗਾ ਲੱਗ ਨੀ ਗਏ ਰੇ ਬਿਆ ਨਾ ਉਹ ਤਛੇ ਨੀ ਆ ਰੋ ਫਿਰ ਸੇ ਸੇਵੋ ਓਕੇ ਬਾ ਟੋ ਯੂ ਫੇ ਜੇ ਨਾ ਕੇ ਮਾ ਨਾ ਸਾਬੇ ਚੇ 4 3 ਬਾ ਗਿਆเจ้าเสียซาไปครับเฮ้ยเฮ้ยเฮ้ย3 4 3 4 ครับเสร็จแล้ว
ကျွန်တော်တိုင်းအောင်ခဏခေါ်ပါမယ်ခဏထိုင်လိုက်ဦးမယ်ဗျာနော်ဖိုက်ဖိုးပါဗျာဖြစ်စီစားပေးပါဗျာကျွန်တော်တိုင်းအောင်ခဏခေါ်ပါမယ်ခဏထိုင်လိုက်ဦးမယ်ဗျာနော်ဖိုက်ဖိုးပါဗျာဖြစ်စီစားပေးနော်စားပေးချေအမတ်ဖိုးဖိုက်ပါဗျာကျောင်းဆရာစားပေးပါဖိုက်ပါကောင်းပါရဲ့ဗျာဝေးပါဗျာကျောင်းဆရာစားပေးတော့ခဲ့စီ
တော့ပါဘူး။ရက်ကွက်တွေကခက်နေတာ။ Fight all ကျောင်းဆရာစားပြပါဘူး။အမြင်ဆုံးဟုတ်လား။ညီမမလည်းဒါအမြင်ဆုံးပြ။ခိုင်းပါလေအမြင်ဆုံးပြ။ဟေးရက်ကွက်တွေကခက်နေတယ်။အေးအိုးရှာ။ဟာ။ I'm gonna do fight over.Fight over ครับพี่สิซาเบดาอันนี้แหละเข้าไปได้ครับยามายามาเฮ้โอ้เข้ามาแล้วเข้ามาอาญาเว้ยจ้องเสียจ้องเสียတော့โอเคไปเสียลงเนี่ยซาเบดเปลี่ยนได้ครับ Fight over ครับตองมาครับอะไรครับตองตองครับครับไม่ใช่เหรออะไรเนี่ยตัวไม่ได้อยู่โหเลยเนี่ยไอ้นั่นตัวชื่อเลยอภิญไดมาซุโลตัวยัดไล่ได้ตัวค้านมุด้วยไฟโอ้บาไปตัดว่ะนี่มันกินได้อยู่มันไฟโอ้บาเกวก้องมันติดจ่าเลยรู้ซัวมั้ยครับအမှတ်တမှတ်ထပ်ယူထားတယ်ဗျာတဲ့ဖြစ်စေအော်တိုမက်ထပ်တက်ပြန်ပြောတောင်းကြအနေနဲ့ That's it fight ဖြစ်တော့ပါဗျာဖြစ်စေစားပြပါဟိုကမကနောမကနောနိုင်ငံကောင်းပါတယ်ဆိုတော့အဲဒီဝမ်းဝမ်းသမားတွေဟုတ်ပါဘူး။ဆောင်းကြပါ။ပါတယ်။စပိုင်တော့အိုးစပိုင်နေတယ်။ရေဖြစ်စေထုတ်ချင်းကိုတော့ကောင်းစရာကောင်းဆုံးပတ်ချင်းတက်နိုင်ခဲ့တယ်ဗျ။ Fight စပါဗျ။ကောင်းစရာ Fight စပါ။ကောင်းစရာစားပေးပါစာပေချေကျောင်းဆရာစာပြတော့ပိုက်တိုးသွားတယ်ဗျဒီစေစာပေကျောင်းထိုးရမှာဖြစ်ပါတယ်စစ်ဖိုက်ပါဗျဒီစေစာပေပါကျောင်းဆရာပေရတော့ကေကိုကောင်းနေတယ်ဟိုဒီတော့မတ်တမတ်ထက်တိုးပါဗျ။ကျောင်းဆရာတိုင်းအောင်ခေါ်ရပါတယ်။အမှတ် 7-5 ပါဗျ။ This is 7ကျောင်းဆရာ5ပါဗျ။ကျောင်းဆရာတစ်ချို့ရှိတယ်။အချိန်ကတော့တနာရီဆုံးဆုံးတော့ရောက်ရှိလို့လာပြီနော်။ခက်တာတော့နည်းနည်းတနာရီမပြည့်သေးဘူးဗျ။ဘာလို့လဲဆိုတော့ကျွန်တော်ပွဲမစရင်လည်း live ကြိုလွင့်လာတာဖြစ်တဲ့အတွက်နော်ကိုလေးကြီးဒုက္ခလည်းသိပါဦးဗျာနော်ကျွန်တော်သူကပေးနှစ်ခုကိုလွင့်ပေးနေတာဖြစ်ပါတယ်ဒုက္ခတစ်ခုပဲဒုက္ခတစ်ခုပဲပါတဲ့အတွက်သူ့မှာလည်းဒုက္ခတော်ရောက်ပါတယ်ဗျာနော်ကျေးဇူးပါတယ်ကိုလေးခေါ်ချင်းကိုပတ်နေတယ်တိုင်ပတ်ကိုလေးသုံးကောင်ပေးလဲလွင့်ပါတယ်သူကနော်သူ့ရဲ့ကိုပိုင်ပေးအက်ဒမင်လစ်အွန်စီဒီဖိုင်လဲလွင့်နေရတာဖြစ်တယ်နော်ဒုက္ခတော်တဲ့ပါတဲ့လေးသုံးကောင်ပေးမှာဝင်ကြည့်တဲ့လူလည်းအားနာမိပါတယ်ခုတော့လေသူဆလစ်ခဏတောက်လို့ကျွန်တော်ကန်မိနေဖြစ်ပါတယ်ဗျာအားလုံးနော်ကျွန်တော်ညောင်းနေပါပြီကျွန်တော်လည်းအရင်မတော့အဲ့လက်တည်းတုံးနေဗျာကဲချိန်ပြည့်ပါပြီဗျာ
တို့ပြန်နေSeven five, ba. Chong xia sa phi se phi ba ba. Phi se sa phi ba. Ura ma la ka. Ha ba chai ma. Am at five seven ma ya. Chi ni. Ua khu na lu kai ma. Bi lo. Bi sa. Wa ma lo da. Ma lo ka a lo ma ni. Mo ma nyu di ko la kai la lu. Tin nyam lu ni.ဟမ်ဟိုမကူလာကြီးဟာကူလာကြီးညောင်းတော့စစ်တောင်းတယ်ခဏကိုင်မယ်ကူလာကြီးနှစ်ပိတ်လွင့်နေတာတောင်းတာချောင်းမှာပါစားမဲ့ချိန်မှာကျောင်းဆရာဘာမဲ့ဒီဆရာခုနှစ်မိနစ်တော့ဆက်လက်ဒီဆရာတော့ဦးဆောင်နေတော့ဖြစ်တယ်ဗျ75ပါအမှတ်75ပါဒီဆီစားပေးပါဗျအားလိုက်လိုက်ကောင်းမှမကြည့်ရဒီဖုန်းကိုရှင်းမှထားလိုက်ဟုတ်လားခလကြီးခလကြီးဒီဖုန်းကိုရှင်းမှထားရော်လေခလကြီးဖုန်းကတော့ကင်မရာနဲ့ပြပြပြီးတော့အဲ့လိုထည့်လို့ရတယ်ဟုတ်ပါဘူးဒီစစ်စားပြတော့အကြောင်းဆရာရဲ့ဘယ်လိုက်မှတလုံးပေါက်ပြီးတော့အမတ် 85 နဲ့ဝင်ချင်းသွားပြီဖြစ်တယ်ဗျာဒီဆိုရင်တော့ဒီဆရာတော့8တောင်းဆရာတော့5နဲ့တော့ချင်းသွားခဲ့ပြီနော်ဝင်ချင်းသွားပြီဗျာဒူးအဲပထမပိုင်းနဲ့ဒီကပိုင်းကြာမှတော့ကျွန်တော်တို့ဇာသမားတွေကခဏအနာပေးထားတယ်ဗျအမတ် 85 ပါဖြစ်စရာ10မဲ့ကျောင်းစရာတော့9မဲ့ပานายชมပြောလို့မရဘူးဗျာကျော်ကျော်ရေเนาะဒါចောင်းဆရာမထင်မှတ်တာကြီးလုတ်ပြတဲ့လေဗျာเนาะကျွန်တော်တို့ဆက်လက်ရှင်းပြနေတော့ဖြစ်တယ်ဗျာเนาะဟာဘာလေးလို့ဟောညီမဘာလဲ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 ခုလောတဲ့တော့ရှိတဲ့ပွဲလေးကိုယင်ကြည့်ပါရနော်ရှိတဲ့ပွဲအကုန်လွတ်ပြီပါဟိုပွဲမဖြစ်သေးဘူးလားတော့မပြီးပါတယ်ကျွန်တော်တို့မလွတ်ရသေးပါဘူးဗျာနော်ဆရာလေးကိုရိုင်ယယ်တီတိုက်ပါတဲ့နော်အချိုတက်မဲအောင်မြောင်းအောင်လို့တဲ့เออแต่เราโกดูก็รอกวินเนี่ยก็ดาตมา2รอบก็เปลี่ยนแล้วขออยู่เลยဖြစ်ပါတယ်ဗျာเนาะသူရဲ့နားကျင်တော့ပြေလို့အချင်းတက်မတာပေးတာတော့ပြည့်သွားပြီဖြစ်ပါတယ်ဗျာเนาะအမတ်ဘုကဟာကအိတ်ဖိုက်ပါဖြစ်စီ10မှတ်အကြောင်းဆရာ9မှတ်ပါဗျာဖိုက်ပါဗျာဖြစ်စီစားပစ်ပါဟုတ်လားဟိုရာကြီးဘောဘောကြီးလေးอ่ะတကယ်ကျေးဇူးပါဘုကဟာအိတ်ဖိုက်ပါဗျာဟမ်လာတော့เออครับเออได้ครับ8 5บอลจอร์จตะชินเนาะพี่เสียก็ญาชินเนี่ยพันพี่แล้วตะแมทแท้ยัดตัวเลยครับเนาะพี่เสีย9จอร์จ5บอลnine five ပါအမတ် nine five ပါဖြစ်စီစားပေးပါ okay ပါလာခဲ့ပါနော်ပြုစုပေးပါမယ်နော် nine ပါလေဆက်ပြီးချင်းကျောင်းဆရာစားပေးပါလို့
မောင်ဟိုးဝေးတယ်ဝေးတယ်အမတ်9 5ပါဗျစားပေးချိန်မောင်ဖြစ်စေစားပေးပါဗျအခုဆိုရင်တော့ဖြစ်စရာကြောင်းစရာကိုသိကြည့်ပါရတဲ့ကောင်းကောင်းမှန်လေးကဖြစ်ပါရတာနော်ဖြစ်စရာကလေးပါနော် 9 5ပါဗျဖြစ်စစားပေးအမတ် 9 5ပါစားပေးချိန်ပါကျွန်တော်ပေးတယ်ဆက်ပေးချိန်ပါဗျကျွန်တော်ပေးတယ်ဆက်ပါလေကောင်းပုံမှန်ပြန်ပို့ပါဘူးလဲနားမလဲတဲ့အစားကျွန်တော်ကောင်းစရာနော်ဖြစ်စရဲ့တချင်ကတော့ကြောင်းစရာရဲ့ဘဲခွင်မှာရောက်စင်ထွက်သွားတယ်ဗျဖြစ်စရဲ့တချင်ကတော့ကြောင်းစရာမိတော့မှာဗျာနော်ကြောင်းစရာမျက်လုံးနည်းနည်းကစားပေးမျက်လုံးဘယ်ကြည့်လဲကျွန်တော်လက်နေနေကြအဲ့ပေါ်ပြတ်ချက်ပြန်လာကျွန်တော်အမိကိုခြံရလို့စားပေးချိန်ပါအမတ် fight နိုင်ပါဗျစားပေးချိန် fight နိုင်ပါဗျကျောင်းစီကစားပေးပါဒီလိုငောင်းသွားပြီဟုတ်ပါရတော့ခွေးထိုင်းပါတော့ပွဲနဲ့ရတိပါမယ်နော်ကျောင်းစီရဲ့ကျိုးသားအားလုံးလောက်ရှိတယ်ဆိုတော့ဖက်မြင်တွေ့ရမယ်ဗျလောက်လောက်အဖွင့်ပွဲရတပတ်ခါပါနော်28ရက်နေ့ပါ9 5ပါဗျ9 5ပါကဲဒီစီလေးပိုက်တိုးရတဲ့ပွဲစားပေးချင်ဆရာလေးစားပေးဖြစ်ပါတယ်ဗျတော်ရင်ရှင်ရောက်ထားပါဗျာ။တော့ဖုန်ကကျွန်တော်ရှေ့ပြီးကုန်းနေတာ။နောက်ဘယ်ရှိသေးလဲ။ဘာပဲ28ရက်နေ့မှာဘောင်းဘောင်းပွဲ။ဘောင်းဘူးပဲ။ဒီလိုကြည့်ပြီးတော့အနှစ်သုံးပွဲဂုံပွဲရှိတယ်။ဂုံပွဲ7နိုင်နားမှာ7နိုင်ပဲ။ရသမိုင်းနားအောင်မှာ။ဟောနားအောင်ပြောရအောင်။ဖြီးပြီကွာ။အစရဲ့ခေါင်းပတ်ချင်းတော့ဆရာလေးလိုက်ကောက်ထားရဗျာနော်။ဒါပေမဲ့ဝေးသွားတယ်ဗျာ။အမှတ် 9 5ပါကီလိုချိန်မှာเนาะ17နာရီပါဗျာเนาะစားပစ်ချိန်အဲ့နေ့ချိန်တော့9 5ပါဗျာပြည့်စစ်စားပစ်ပါ9 5ပါ please စားပစ်ချိန်မှာ fight 9မှာစားပစ်ချိန်မှာတော့ဒီနေ့တူတူပဲရှိရတယ်။ 5 9ကျောင်းဆရာစားပေးပါ။အဲ့ဒါတော့ဘယ်ရောက်ရလဲ။โอเค။ကျောင်းရောက်ပါလား။ကျောင်းရောက်စားပစ်ချိန်ပါဗျစပါရနော်နေထိုးတော့ဆိုင်ငယ်ဝထုတရားတာအကြောင်းပြန်ရဲ့အတွက်လာလာနေရောက်ရလုံးစူးတယ်အထစ်လာပါတယ်နော်အိုးအထစ်လာအပင်းနေပါတယ်နော်ကျောင်းဆရာဘယ်မှာလဲไฟบาเปียไนไฟบาเอ้ยไลซาเบ้เฉยมาไฟไนมาเปียเสียเลยซาเบ้บาไนบา
ပါလို့ပါဟုတ်တယ်ကျွန်တော် business suit နဲ့လွင်ပြိုင်းမယ်ဗျာကာလာတက်ကြရှိပါရယ်နော်တိုင်းမကောင်းလို့ပါကာလာမိုက်ပါအဲမောင်တော့လေမောင်တော့လင်းတော့လေလင်းတော့ကျွန်တော်ဘယ်လိုလုပ်ပြရမလဲနော်ဟမ်ဘောချင်းဆက်လေးတော့ဖြစ်နေမှာပဲလေဒီအပေါ်တော့လာလေးလို့9 5ပါဗျဖြစ်စီစားပစ်ပါไปครับตรงนี้ออกมาเลยเนาะจองเสียไฟไหนมาไฟไหนมาครับไฟไหนมาจอดานี่แต่เฉพาะพุ้งเสร็จไม่ได้ขึ้นเลยป่ะเนาะเราก็ไม่ติดเลยพี่เสียดิเปลี่ยนชิ้นลงมาอยู่ออกมาล่ะไม่รู้เนาะอยู่บ่าวชิ้นลงอ่ะสาบิชัยมาဟုတ်တယ်ကျွန်တော်ဒါပေမဲ့ black color ဆိုရင်ကျွန်တော်ချောတယ်ဗျာเนาะဒါကိုကြည့်ပါလေဖြစ်စီစာပြပါဖြစ်စီစာပြပไหนมาซาบิเช่มาเปียเนาะซาบิเช่5 9เมงลาวากูซิมิ้วอ่ะซาบิเช่5 9จะป่วยหรอมาเมียๆเหมือนเนาะเนี่ยตะแบกกันมาวะโอ้จองจะซาบิเตยว่ะเนี่ยไปตู้ว่ะเนี่ยမတ်95ပါဆဘစ်ချိန်ပါဗျဆဘစ်ချိန်ပါအစေရလဲပိုက်တိုးတယ်ဗျတောင်းဆရာ5မှတ်ပါအစေရ6မှတ်ပါဗျတောင်းဆရာတိုးရင်သူကလိုက်တိုးကျောင်းဆရာချစ်တယ်ခုပြရကျောင်းဆရာပိုက်တွင်းသူလည်းလိုက်တူပေးတယ်ကိုတူရရဲ့မင်္ဂလာပါ 6.7 ကဲဘူးဆိုတော့စာပစ်ချင်း5 9ပါဗျဒိုင်ကိုလူကတပွဲကို200ယူပါတယ်သူကနော်ဘာ200ဘာလဲဘာကောအမတ်9 5ပါကျွန်တော်90ဘလိုနဲ့လွှင့်နေရနော်အဲ30ဘလိုတွေကကျွန်တော်မြည်တယ်ပို့ပို့ပြောတာလေသူကသူက73ပဲရှိတယ်ကျွန်တော်က69နဲ့လွှင့်နေလေဘလောက်กว่าလဲ66ဘလောက်กว่าလဲ5ပါဗျာချောင်းဆရာတာယူပဲဆက်ရတယ်ဗျโอ้โหเนี่ยก็เสียคุณเนี่ยก็ขึ้นแต่บัวတော့ตะแกฟิเซ่ရဲ့ญาไลน์เนี่ยโอ้ตะแกโหติดจ่ายมา5 9มาเสียเลยซ้ําไปป่ะครับเนี่ยซ้ําไปครับကျွန်တော်ချနာပါပါတယ်ကျွန်တော်เนาะကျွန်တော်လက်ဆက်ကားတစ်စီးလဲပါတယ်ဗျ။အိုးစာဘစ်ချိန်မှာ95ပါကျွန်တော်အွန်အွန်နဲ့ကျွန်တော်အားမရှိတော့ပြန်เนาะအားရှိအောင်ကျွန်တော်အစီအစီအစီဟောစီးနေမောတားပြန်ဒါကဘက်ကစားသမားရဲ့တက်လုံနဲ့စကားပြောမှာဗျ95ပါဗျအမတ်95ပါ
Sabe che? Fai nai ma. Fai nai ma bia. Sabe che? Fai nai ma bia. Zhang xia sabe ma. Sabe chai ma? Sabe chai ma ba. Ta long so la ko long ya ni ba, no? Sabe che ma? Sabe che? ဆိုတော့ကြောပြထားတာကွာဆရာလေးကရောင်းဒီမှာတော့เนาะကိုမဆယ်မလောက်ကြောပြထားတာဒီစီဆက်ကလေးပေါ့လိုက်တာဒီတော့ဘာမှမဟုတ်ဟုတ်တယ်အမကတော့နည်းနည်းကိုယ်ပါသွားပြီလေမဖိုက်တော့ချောင်းမလောက်ပါသွားပြီဒါပေမဲ့စားပြီးရှင်းထိုးရမှာဖြစ်ပါလေကွာเนาะဒါပိုက်ကောင်းထောက်တွေပဲထိုးပြီးတော့ရှားရင်လည်းတမတ်
မရရင်လည်းပိုက်တူကဲတိုင်ကိုတူကတော့ကစားသမားနှစ်ယောက်ကိုကွင်းထဲကိုပြန်ခေါ်တာပြီအမှတ်11 fight ပါဖြစ်စေစားပြီးဖြစ်တယ်ဗျ 11 fight ပါဗျဖြစ်စေစားပြီးပါสามเจ็ดไฟเลเวลมาအမတ်6 11ပါ6 11ဖြစ်သွားပါပြီဟုတ်ရင်းထိုးဝေးပါလေဗျစာပေချင်ဟုတ်တယ်ဗျအားပေးမှုလေးလို့ကွင်းဆောက်ပိုင်းမှာတော့ဆရာလေးအားပေးမှုကြတယ်အမှတ်နှိမ့်သွားတော့အတန်ဆိုင်နဲ့တိတ်တူဖြစ်နေရတော့တကွင်းလုံးကကြောင်းချောက်အားပေးတဲ့ပရိသတ်တွေပါပဲနော်ဒီမှာတော့11ပါဗျာဒါဆိုရင်လာရောအရင်ကစိတ်လို့ချပွဲဘူးတော့ဒီမှာကမှာလို့ပါတော့ညံမဲ့ရအောင်လေစစ်ပါမယ်ပိုမစားလေတောင်းကြအဲ့ဘက်ကဒီဘက်ကအမှန်ပဲဆာလေးစားပဲရင်းလာရင်တော့အမှန်ပဲဗျာဒါတော့ဟောဘာမှမဟုတ်ဘူးစစ်လဲပဲမှာဗျာကျောင်းဆရာစားပဲပါဟမ်ဟောတော့ဟောဟေးဟေးဟေးဟောဟေး11စစ်ပါ11စစ်11စစ်ပါကဟမ်တော့ကောင်းစရာစစ်11ပါဗျာကျောင်းဆရာစားပြပါဘုဘရရကျောင်းကောင်းမယ်လေဖြစ်စီရဲ့ဆယ်ကျင်းနဲ့ပြန်ပြီးစားပဲပြန်ယူသွားတယ်ဗျာကောင်းတယ်ဗျာနော်အဲ့ထောက်ပြီးအိုင်လာပြတ်မကြအောင်နော်11စစ်ပါဗျာကျွန်တော်ကျွမ်းကျင်သွားပြီလေအဲ့လိုက်ဘယ်နှမလွှင့်တတ်တာမလဲဆိုတော့စိတ်နဲ့ထိုးမရအောင်နော်စားပြီးကျောင်းဆရာထိုးကွက်ဟိုတိနေစားပဲစေးမှာစစ်ဝမ်းမာရာကောရာကောဟေးကျောင်းဆရာစားပဲပါထိုးမှာပဲအဲ့လိုပဲရင်းပြီးတော့
น่าลงเนาะชดตัวชีวะเนาะเดี๋ยวไปเท่าเดี๋ยวไปทุกโรงมาชิ้นทุกโรงมาแม่ก็เจ็ดห้าเลยส่วนน้องงามไม่รับกวาดห้าเลยส่วนเล็บเล็บมันสิบบาทชิ้นตัวมันรู้ที่เสียเซฟิโดแต่แม่ใช้ยาตัวอะไรเปล่าแม่ดูสิบาเว้ยสิบตัวที่เสียด้วยจังเสียสิบาเขาบอกเลยด่าเลยเนาะฟังทุกเรื่องแต่ตั้งชื่อว่าอะไรตัวมึงไอ้ที่ชิ้นมันรู้ชื่อเรื่องแต่ตั้งชื่อสิบตัวบ้าเสด็จด้วยป่ะสาบิดใช่ไหมช่วยสิบาทเนี่ยเขาเด็กพี่เดียชิ้นเยอะนั่นแหละเนาะด้วยสิบบาทพี่สิสามสิบบาทเอาได้ทำไมอยู่วิโรห์เขาสูดเลยนี่ถ้าคุณรอยาชีตัวไอ้แบบเนาะเราเสียเลยแล้วขอลาบาร์เลยเสียเลยแล้วขอลาเลยแบบไปกินชิ้นนั่งลงกันนั่งลงมือนั่งลงมือข้าแลนเนาะใช่มาเปล่าเสร็จเข้าไปแม่เสร็จเข้าไปเฮ้ยทำไมใช่มาแม่เขาเสร็จมาเปล่าเอาเปลี่ยนเท่ามาเลยเอาเท่าตัวเองsorry ว่าจังเลยว่ามาพงตรงจีนเลยเนาะโอ้แม่ไว้สิบาทจังเสียคิดอะไรกันโคจิอันเนาะมาเนี่ยนี่เสียเราแต่แม่ถ้าอยู่ดีเอาไปสุดเลยนี่ร้านกูเรายาชีวะอีกแล้วเนาะโอเคป่ะ sorry ป่ะโอเคป่ะอาไปไว้แล้วเนาะจังรู้ตรงไว้เลยสิป่ะแต่ว่าข้าวนั้นสักชิ้นนึงเราพูดไม่สิเลยป่ะเนาะไว้ป่ะเลยไม่มาเลยป่ะสิบป่วยมาเท่าเดียวก็ไม่รู้จะไงเนาะสิบป่วยมาพี่ว่าดีพี่เสียแต่ฉันว่าแม่
တောင်းဆက်တမတ်တက်သွားပြီနော်7 point မှာ7 point ဟုတ်တယ်နော်မရှုံးသေးဘူးကနော်ဒါစလေးမရတိုင်းဂိမ်းတာမဟုတ်ပါဘူးစနားမရမှဂိမ်းတာပါနော်ပေးရမှာပြီးသေးပါဘူးနော်အဲကိုတူကတော့ခေါ်ရနေရာယူခိုင်းပြီရနော်ဆက်လိုက်ထိုက်ရှင်းတာဟောใช่มาเปล่าตัวไอ้บาเปล่าอาเน่ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရိုးထိုးပွဲရတော့ပြီးဆုံးသွားပါပြီဗျာနော်အားလုံးကျေးဇူးပါ